အားလုံးမင်္ဂလာပါကျွန်တော်တို့လုပ်ထဲမှာကြတဲ့ခါကျတော့ဟိုလှုပ်ရှင်အများစုမန်နေဂျာအများစုပေါ့နော်ကျွန်တော်တို့မလိုချင်လဲဆိုတော့ခါကျလုပ်ထဲမှာကျွန်တော်ဝန်ထမ်းတွေက team work ဖြစ်ဖို့ကျွန်တော်တို့လိုချင်ရတယ်အဲ့တော့ကျွန်တော်တို့အမြဲတမ်းပြောကြတယ်ပေါ့ team building team building ပေါ့နော် so အဲ့မှာလည်းကျွန်တော်တန်းတန်းနေပြီးတဲ့အခါမှာကျွန်တော်အမြဲတမ်းညင်းရတာရှိပါတယ်အာကျွန်တော် personal အမြင်ရဆိုရင်တော့ manager တွေ owner တွေကိုကျွန်တော်သင်ပေးရမှာဆိုတာက team building မှာတကယ်ကြတဲ့ခါကျတော့သူတို့ကျွန်တော် team work သင်ပေးရမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့manager owner တွေတောင်းပါပြီ။သူလည်းအောင်မရှိတဲ့ဝန်ထမ်းတွေကိုကျွန်တော် team ခုနဲ့လို team ခုပုံစံမျိုးနဲ့လှုပ်လှုပ်တောင်းကျွန်တော်သင်ပေးရမှာတောင်းဖို့ရှိတယ်။အဲဝန်ထမ်းတွေကိုကျွန်တော်သင်ပန်းပေးတဲ့အခါကြာရင်တော့ကျွန်တော်ကြံပေးချင်သူတို့ team work ကိုသင်ပေးရမှာ။ team ခုနဲ့ဘယ်လိုလှုပ်လှုပ်လဲဆိုတော့သင်ပေးရဖို့ဒီဝန်ထမ်းတွေသင်ပေးရမယ်။ team တစ်ခုဖြစ်လာအောင်ဘယ်လိုတိစောက်မလဲဆိုတော့ကျွန်တော်တို့ကပိုင်ရှင်နေ manager သင်ပေးရမလို့ကျွန်တော်တို့အကြံပေးချင်တယ်ပေါ့နော်။ဆိုတော့ဒါပါတော့ပြောချင်တာကဘာလဲဆိုတော့ team ဖြစ်တာကောင်းလားလို့မေးရင်အများစုကတော့ကောင်းတယ်လို့ပြောတယ်။ဒီမှာတော့ကျွန်တော်နည်းလေးတခြားရှုတော့ကိုပြောပြချင်းတော့ဗောနော်အဲတခြားဟိုတင်းမှတအားညီသွားရင်ကောင်းသလားလို့မေးတခြားလေးလေးပြဿနာရှိနေပြန်တချို့လုပ်ငန်းတွေကြားတဲ့ခါကျတော့မဟုတ်တဲ့လုပ်တဲ့လူတွေအကောင်းဆုံးနေပြီးတော့တင်းမှတအားတောင်းတဲ့ခါကျရင်ကုမ္ပဏီကအစီအမံခံခွင့်တွေလိုပြပါကလောကံအရင်ခက်သွားတာမျိုးကျွန်တော်ကြုံရတတ်တယ်ဗောနော်ဆိုတော့တင်းဒီအရင်ညီကောင်းသလားမေးညီတာကောင်းလားမေးကောင်းတယ်သို့တော့တအားညီလုံးအားကြီးသွားတဲ့ခါကျလို့ရှိရင်ကျွန်တော်ပြဿနာပါဆက်လဲဆိုရင်ခုနပြောခဲ့သလိုပဲအာတချို့ diamond team လို့တော့ခေါ်ကြတယ်ဗောနော်ဟိုသူ့ထဲမာကြောတဲ့အရာမှမရှိတော့အစင်ဆိုတော့မာဂျင်းအစင်30ရှိတဲ့ခါကျတော့ဆိုသူ့ကိုတခြားဘယ်လိုအရာမျိုးကမှမထိုးဖောက်နိုင်လို့စဉ်းစားတဲ့ခါကျလို့ရှိရင် diamond team လို့ဖြစ်သွားရင်သူတို့တွေဘာတွေလုပ်နေတယ်လဲဆိုဥစ္စာကိုအပြင်ကစီမံခံခွင့်လူတွေကိုယ်တိုင်ကမသိနိုင်တဲ့ကိစ္စမျိုးလည်းကျွန်တော်တို့ကြုံရတာရှိတယ်အဲ့တော့ team work ကောင်းလားမကောင်းလဲသို့တော့နည်းနည်းကြည့်ပြီးတော့ထင်းနေချင်တယ်ပေါ့နော်အဲ့တော့ပုံမှန်အားဖြင့်တော့တိတ်ပြီးညီသွားတဲ့ခါကျကျွန်တော်ဘာတွေအားနည်းချက်ဖြစ်လဲဆိုရင် creativity အားနည်းတယ်အားလုံးကတကြိမ်တည်းညံ့နေတပုံစံနဲ့စဉ်းစားတဲ့ပုံစံထွက်လာတယ်ပေါ့နော်အခုဒီဗီအားနဲ့မယ် innovation တွေအားနဲ့ပုံမှန်အားဖြင့်တော့လုပ်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့ဝန်ထမ်းတွေအကုန်လုံးညီညွတ်နေတယ်ဆိုရင်တော့ကျွန်တော်သဘောကျတာပေါ့စိတ်အေးတာပေါ့နော်အဲ့တော့အဲ့လိုဖြစ်တဲ့ခါကျကျွန်တော်ခုနပြောခဲ့တဲ့စူးစူးတွေကျွန်တော်ရနိုင်တဲ့ဟာမျိုးတွေကျွန်တော်ရှိတယ်အဲ့တော့နည်းနည်းအကြံပေးချင်တာကဘာလဲဆိုရင်တခါလေကျွန်တော် conflict တွေဖန်နေပြီးလို့လေဒီ team နဲ့မှာမတိတ်ညီသွားတဲ့ခါကျရင်သူတို့ခုနပြောခဲ့လို့ပဲ creativity မထွက်တော့ဘူးပြီးရင်သူတို့နဲ့ပတ်သက်တဲ့သတင်းချက်လက်ကလုံးဝပျောက်ဆုံးသွားတဲ့ခါမျိုးတွေကျွန်တော်တို့ကြုံရတဲ့မျိုးတွေရှိတတ်တယ်နည်းနည်းလေးတော့ကျွန်တော်သူတို့ကြားထဲမှာ productive conflict ခေါ်တာပေါ့နော်အပြုသဘောဆောင်သောရလက်ကောင်းရနိုင်သောကျွန်တော်တို့ pre ပခတ်တွေဖန်တီးပေးဖို့ကျွန်တော်မှာတောင်းရှိတယ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့အဲ့လိုလုံးမှာပဲကျွန်တော်ငုံပြောစဉ်းကူးကျင်နေတယ်ထွက်လာမှာပေါ့နော်အဲ့ဘလို့ချင်းမျိုးမှာအဲ့ဒါရနိုင်လဲဆိုရင်လူတွေချင်းချင်းကြားထဲမှာကျွန်တော်ဘလောက်ပဲ team လို့ပဲပြောတကယ်ကြည့်တဲ့ခါကျတော့သဘောထားမတူတဲ့ကိစ္စကျွန်တော်ရှိတယ်မတူတဲ့ချူတော့နေကျွန်တော်ရှိတယ်ပြီးရင် pressure နဲ့လို့ရတဲ့အချိန်မှာဟိုသဘောထားကွဲရကြတယ်ပေါ့နော်အဲ့တော့ဖြစ်နိုင်ရင်ကျွန်တော်အားပေးရမှာသူတို့ချင်းချင်းကြားထဲမှာပွင့်လင်းလင်းပြောဖို့တခါလေးမှပွင့်လင်းပြောဖို့ခက်ရင်တော့ပြောဖို့တော့ကျွန်တော်တို့အားပေးဖို့လိုတယ်တခါလေးကြာနည်းနည်းလေးတုံ့ရလိမ့်မယ်ကျွန်တော်အစည်းအဝေးတွေမှာလို့ပေါ့နော်အစည်းအဝေးထဲမှာတခါကြာကျွန်တော်ဘာတင်ပြတာရှိတယ်ဘာဆွေးနွေးတယ်ရှိတယ်ဘာမှမရှိဘူးအဲ့လိုအချိန်မျိုးကြာရင်ဘာနဲ့ push လုပ်ရလဲဆိုတော့တချို့လုပ်ငန်းတွေမှာကျွန်တော်တွေ့ဘူးတွေပေါ့နော်အစည်းအဝေးလုပ်ပြီဆိုရင်တင်းကိုတင်ပြရအောင်တင်းပြလို့ရှိရင် fine ဒါလည်းရှိတယ်ဒီမှာတော့ကျွန်တော်ကြံပေးချင်တာကတကယ်လို့တင်းကတိတ်ညီနေပြီးတော့ကျွန်တော်တို့ဟိုခုနပြောလို့ပေါ့နော်တကယ်တမ်းက conflict ကလာလာမှမရှိဘူးဆိုရင်တော့လူတင်တာလေးတခုရှိတယ်တယောက်နှစ်ယောက်လောက်ကိုတောင်းအောင်ပြီးကျွန်တော်တို့ကတော့အမှန်နဲ့ကတမန်တော့ခေါ်တာပေါ့နော် devils advocate ပေါ့အမှန်နဲ့ကရှိနေပေါ့နည်းနည်းလေးတော့မကောင်းတဲ့ဘက်ကိုခုန conflict ဖြစ်မဲ့ဘက်ကိုတွန်းပို့မဲ့လူမျိုးတွေလူကောင်းကျွန်တော်တို့လူနိုင်နေအဲ့တော့နောက်တစ်ချက်ကပါလဲဆိုခုနပြောလို့ပေါ့အားလုံးညီသွားတဲ့ခါကျတော့စိတ်လေးဖြစ်သွားရောအဲ့တခါလေကြာရင်စိတ်လေးမဖြစ်အောင်ကျွန်တော်ဘာလုပ်တင်နေဆိုရင်သူ့ကိုနည်းနည်းလေးပိုခက်တဲ့ဂျီမန်းညက်ပန်းနဲ့ချပေးဖို့လိုတယ်လူသဘာဝရတော့တိတ်လွယ်လွယ်ကူကူလောက်ရတယ်ဆိုရင်တိတ်ပြီးတော့အမ်ဆက်ချင်ဘူးအတိတ်ခက်လုံအောင်ချင်းလည်းကျွန်တော်လူသဘာဝရငါလုံးလို့ရမှာမဟုတ်ပါဘူးပေါ့လို့စဉ်းစားပြီးတော့မလို့ဖြစ်တာမျိုးလည်းကျွန်တော်တို့ကျုံရတယ်ဆိုတော့ဖြစ်နိုင်ရင်တို့လို့လို့လေးရအောင်မယ်တခါလေကြာတော့ကျွန်တော်တို့အဲမှာဟိုဆွဲတင်နေလို့ဟို stretch လုပ်တယ်လို့ပြောပြီးတော့ဘလို့မှမဖြစ်နိုင်တဲ့ကိုယ်အသက်မှန်ကျွန်တော်မလို့ဖြစ်တော့ဘူးအဲ့တော့သတိထားရမှာကကျွန်တော်တို့ကဝန်ထမ်းတွေကိုတောင်းပေးတဲ့ခါကြာလို့ရှိရင်ခုနပြောခဲ့တဲ့ conflict တွေနဲ့ဖန်တီးပေးခြင်းနဲ့ဆိုရင်လောမလို့ကဘာလဲဆိုရင်သူတို့ကိုတာမန်လုပ်နေကြတဲ့နည်းနည်းပိုအားဆိုင်မှလုပ်လို့ရမယ့်လူမျိုးကိုကျွန်တော်တို့တောင်းပေးနိုင်မှုတို့တယ်။ဒါဆိုရင်ဘာပဲပြောသူတို့ဒီအရင်တာမန်အားထုတ်မှုမျိုးနဲ့မရတော့ဘူးလို့နားလည်သွားပြီးတဲ့ခါကျရင်တို့အရင်ကနေပို့ပြီးတော့အားထုတ်လာတဲ့ခါမှာကျွန်တော်ပြောခဲ့တဲ့အထိုင်လျောက်ကျွန်တော်တို့ရှိသင့်ရှိတဲ့ productive conflict တွေကျွန်တော်ပေါ်လာရင်စိတ်ကူးတင်နေကောင်းကျွန်တော်ပို့ပြီးပေါ်လာနိုင်တယ်။လုပ်ငန်းတို့ကလည်းပို့ပြီးတော့ကောင်းလာနိုင်တဲ့ဆိုးဆက်လေးကိုကျွန်တော်အကြံပေးချင်တာပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။